ချာတော့နော်တရက်မှာ business coaching လုပ်ရင်းနဲ့သူနဲ့သူ့အမျိုးသားရတယ်သူ့နားမလည်ပြီးလို့တဲ့သူကလုပ်တယ်ရမ်းလုပ်တယ်သူ့အမျိုးသားနားမလည်ပြီးဘူးတဲ့သူကတော့မျက်ရည်လေးဆန်းဆန်းနဲ့ပြောနေတာအဲ့နဲ့ဟုတ်လားလို့ဘဝမှာအရေးကြီးဆုံးအစိတ်ပိုင်း၃ခုရှိတယ်အဲ့တော့နော်နံပါတ်1က yourself နံပါတ်2က your business နံပါတ်3က your relationship yourself your business ကအလုပ်ကိုင်ပါပဲ your relationship အဲ့ဒီ၃ခုမှာကိုဘလို့အချိန်မျှဝေပေးတယ်လဲဆိုတော့ကိုဘဝရဲ့အရေးသွေးကိုဆုံးဖြတ်တယ်အဲ့တော့ကျွန်တော်သူ့ကိုမေးတယ်အမကိုအချိန်ဘယ်လောက်ပေးလဲကျွန်မကိုတော့ 20% လောက်ပေးပါတယ် business ကိုဘယ်လောက်ပေးလဲ business ကိုတော့ကျွန်မ 79% လောက်ပေးတယ်အဲ့ဒါ relationship ကိုဘယ်လောက်ပေးလဲ relationship ကို 1% ပေးတယ်ပြီးရင်သူ့ယောက်ျားသူ့ကိုနားမလဲပေးအမျိုးသမီးတွေဘယ်တော့မှမအောင်မနေတော့မှဒါမဘုံမနီးရမှန်တယ်အဲ့တော့သူ့ယောက်ျားသူ့ကိုနားမလဲပေးပြန်အဲ့တော့အခုအားလုံးပဲကိုအမှတ်ပေးကြည့်ကိုအချိန်ဘယ်လောက်ပေးလဲ business အလုပ်အကိုင်အချိန်ဘယ်လောက်ပေးလဲ relationship ကိုအချိန်ဘယ်လောက်ပေးလဲ